အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့အောင်ပြည့်စုံ electrical knowledge channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့ဒီ chance breaker လေးပေါ့နော်ဒီ chance breaker တနည်းအားဖြင့် sim breaker လေးရဲ့အလုပ်လုပ်ပုံသူကဘယ်နေရာမှာအသုံးဝင်တာလဲပေါ့နော်သူကဘယ်နေရာမှာအသုံးဝင်တာလဲပြီးတော့သူကဘယ်လိုပုံစံမျိုးမှာအလုပ်လုပ်လဲအဲ့ဒါလေးကိုကျွန်တော်ရှင်းပြပေးသွားမှာပါဟုတ်ပြီဒီ sim breaker လေးကကျွန်တော်ပထမရှင်းပြခဲ့တဲ့ MCB breaker လေးလို့သူက overload တစ်ခုကိုပဲဒီ sim breaker လေးရပါတော့ overload တစ်ခုကိုပဲဖြုတ်ချပေးမယ်ဒီ short circuit နဲ့ကျွန်တော် F4 တွေကိုဖြုတ်ချပေးမှာမဟုတ်ပါဘူးဒီပထမကျွန်တော်ပြောခဲ့တဲ့ MCB breaker မှာဆိုလို့ရှိရင်ဒီ1 volt 2 volt က overload ကိုလည်းဖြုတ်တယ် short circuit ကိုလည်းဖြုတ်တယ်ဒီ chance breaker sim breaker လေးကကြတော့သူက overload တစ်ခုတည်းကိုပဲသူကဖြုတ်ပေးမှာဖြစ်တယ်ဒီ overload တစ်ခုသူသတ်မှတ်ပေးထားတဲ့ဒီ ampere ရှိရပေါ့နော် ampere ထက်ကျော်ပြီးတော့သုံးမယ်ဆိုလို့ရှိရင်သူဖြုတ်ချပေးမယ်ဒီကျိုးနှချောင်းပူပြီး short ဖြစ်တာတို့ F4 ဖြစ်တာတို့ဆိုလို့ရှိရင်เนาะဒီ breaker လေးကဖြုတ်ချပေးမှာမဟုတ်ပါဘူးအဲ့ဒါကြောင့်ကျွန်တော်ဒီ breaker ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့အရှိမသူ့ရဲ့အရှိမပေါ့နော်သူ့ရဲ့အရှိမကျွန်တော် MCB breaker လေးတစ်လုံးခံပြီးတော့သုံးစေချင်ပါတယ်ဟုတ်ပြီကျွန်တော်အခုသူဒီ breaker မှာပါတဲ့ level လေးတွေနဲ့အရင်ဆုံးကျွန်တော်ရှင်းပြပါမယ်ဟုတ်ပြီဒီမှာဆိုလို့ရှိရင် BCL 230ဟုတ်ပြီနော်အဲ့ဒါကသူ့ရဲ့ breaker တစ်စိတ်ပေါ့နော် breaker သူ့ရဲ့အမှတစ်စိတ်ဟုတ်ပြီဒီမှာ safety breaker ဟုတ်ပြီဒီမှာသူပါပေးထားလေးဆိုလို့ရင်ဒီဘက်မှာကဒီမှာပါ30 ampere လို့ပေးထားတယ်30 ampere ဆိုတော့သူ့ရဲ့ဒီ breaker တစ်လုံးရဲ့ခံနိုင်တဲ့ ampere ဒီသူခံနိုင်တဲ့ ampere ကိုကျော်ပြီးတော့သုံးမယ်ဆိုလို့ရှိရင်ခုနကျွန်တော်ပြောခဲ့သလိုပဲသူဖြုတ်ချမယ်အောက်25 26 29 28 29အဲ့လောက်ထိသုံးမယ်ဆိုလို့ရှိရင်သူကတော့ဖြုတ်ချပေးမှာမဟုတ်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ breaker လေးက overload တော့ပဲသူကသုံးဖို့တင့်တော်လို့ပါနောက်ထပ်ဒီမှာအတွန်လေးအဲ့ဒီအတွန်လေးကကျွန်တော်တို့ AC မှာသုံးဖို့ဖတ်ထားတာလေးပါ DC မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီလိုအတန်းလေးပေါ့နော် minus ပုံစံလေး AC ဆိုလို့ရှိရင်တော့ line တွန်လေးပေါ့နော်ဟုတ်ပြီဒီမှာ IC 1.5 KA အဲ့ဒါကသူဘာကိုပေးထားတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ breaker သုံးနေတယ်ပေါ့နော် short တွေပါဖြစ်လို့ရှိရင်ကျွန်တော် ampere တွေကထိုးတက်တယ် ampere တွေထိုးတက်တော့သူက 1.5 KA 1.5 KA ဆိုတာက 1.5 10 power 3 A အဲ့လိုပေးထားတာเนาะအဲကြောင့်ကျွန်တော်တို့က 1.5 into 10 power 3 1.5 နဲ့ကျွန်တော်တို့1000နဲ့ပေါ့နော်10 power 3 က1000 10 power 3 က1000ဆိုတော့1000နဲ့ 1.5 နဲ့မြောက်လို့ရှိရင်ကျွန်တော်တို့က1500 ampere ဆိုပြီးရလာမယ်ဟုတ်ပြီเนาะဒီ IC 1.5K ကသူဒီ breaker မှာသုံးနေကျွန်တော် short ဖြစ်တယ်ဆိုလို့ရှိရင်သူကဖြုတ်ချပေးမှာတော့မဟုတ်ဘူးဒီ1500 ampere ပေါ့နော်1500အဲ့ ampere ကိုကျော်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ short ဖြစ်ပြီးတော့သူက ampere ထိုးတက်လာပြီလေအဲဒါကြောင့်အဲ့လို1500 ampere ထက်ကျော်ပြီဆိုလို့ရှိရင်တော့ဒီ breaker သုံးလို့အဆင်ပြေမှာမဟုတ်တော့ဘူးကျွန်တော် MCB breaker မှာလည်းအဲ့လိုပါပဲကျွန်တော်ပြပြခဲ့တဲ့ဗီဒီယိုထဲမှာအဲ့လိုမျိုး1000ပေါ့နော် ampere 1000 ထက်ကျော်သွားလို့ရှိရင်သူ breaker ကသုံးလို့အဆင်ပြေမှာမဟုတ်တော့ဘူးသုံးလို့မရတော့ပါဘူးဟုတ်ပြီနောက်ထပ်ဒီမှာ50 60 hertz 50 60 hertz ဆိုတာ50 hertz နဲ့လည်းသုံးလို့အဆင်ပြေတယ်60 hertz နဲ့လည်းသုံးလို့အဆင်ပြေတယ်ဂျပန်နိုင်ငံမှာဆိုလို့ရှိရင်ကျွန်တော်တို့ဒီသူတို့သုံးတဲ့ volt က110 volt 110 volt ပေါ့နော်110 volt ကဒီ50 hertz နဲ့လည်းသုံးလို့ရတယ်60 hertz နဲ့လည်းသုံးလို့ရတယ်ဟုတ်ကဲ့ဒီ breaker လေးရဲ့အကြောင်းကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်